ွေစံတော်ဘုရားဟာအာနန္ဒဘုရားအနောက်ဘက်မြို့ကထွက်ပြီးတောင်ဘက်ခရီးနှစ်ဖာလုံလောက်အကွာမှာတည်ရှိပါတယ်။ဒီစီတီတော်ကြီးကိုအနောထာမင်းကြီးကတည်ထားကူးကွယ်ခဲ့တာဖြစ်တယ်လို့လေ့လာသိရှိရပါတယ်။အနောထာမင်းမြတ်ဟာဥဒ္ဒဘကုမာခမာလူမျိုးတွေတိုက်ခိုက်ဝင်ရင်စဉ်ကစစ်ကူပေးခဲ့တဲ့အတွက်ဥဒ္ဒမင်းကဆက်တာတဲ့ဆန္ဒကိုထာပနာပြုပြီးစီတီတော်တည်ထားကူးကွယ်ခဲ့တာဖြစ်တယ်လို့မှတ်သားဖွယ်တွေးမိနိုင်ကြမှာဖြစ်ပါတယ်။ရှင်သာတော်ဘုရားကြီးဟာမတ်စောက်တဲ့လေကားများနဲ့ပကံဖျားများကိုအပေါ်စီးမှလှပစွာမြင်တွေ့နိုင်တာကြောင့်ပြည်တွင်းပြည်ပပြည်သွားဧည့်သည်များသဘောကျနှိမ့်ချတဲ့ဘုရားတစုဖြစ်တာကိုလည်းအခုလိုမြင်တွေ့ကြမှာဖြစ်ပါတယ်။